မိတ်ဆွေယောဂီသူတော်စင်ပေါင်းလို့ရှင်18မိုင်တော်ရဆရာတော်ဒေါက်တာအရှင်စัจ java လာဤတုတ်တော်များမှလာသောဝိပဿနာဆိုင်ရာလိုက်နာတိမှတ်ဖွယ်ရာများကိုဟောကြားချီးမြှင့်ခြင်းအခမ်းအနားအပိုင်း9ကိုနမောတတ္တ3ချိန်ရွတ်ဆို၍စတင်ဖွင့်လှစ်ကြပါစို့ရှင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုန်းတော်တရားဟောလာတာသုတ်တန်နဲ့ဆိုင်တဲ့သုတ်တန်တွေဒီမှာပါတဲ့ဝိပဿနာအကြောင်းတွေလိုက်နာစရာတွေဟောလာတာဒီကနေ့ဆိုရင်ဒါ9ရက်မြောက်အလုံးစနေတနင်္ဂနွေ4ရက်ပြီးသွားပြီဒါဖြင့်ဒီအပတ်စနေတနင်္ဂနွေ2ရက်မှာဘုန်းတော်ပါဠိကဝက်ဆောင်တော်ပြီးရင်အလုံး3ခါပေါင်းတာဒီကနိကေဆိုတဲ့နိကေ900ရှိတဲ့နဲ့နိကေ100ပြီးသွားပြီအခုပြီးသွားတဲ့နိကေထဲမှာဝိပဿနာနဲ့ပတ်သက်တဲ့မပါဆုံးလို့ပြောလို့ရကျန်တဲ့ဘုန်းတော်နောက်ပိုင်းတွေဆိုရင်ပို့ပြီးတော့ပါတယ်အပါများတယ်ဒါဖြင့်ဒီကနေ့ကတော့သုတ်ပါဠိကဝက်ဆိုတဲ့စာအုပ်သုတ်ပေါင်းတော့အလုံး73ရှိတယ်အဲ့ဒီစာအုပ်ထဲမှာအဓိကအကြောင်းအရာဘာတွေပြောထားသလဲဆိုတော့တိဋ္ဌိတွေနဲ့ဝါဒပြန်တဲ့အကြောင်းကဘာစနဲ့ပတ်သက်တဲ့အယူဆတွေအကြောင်းတော့တိဋ္ဌိဆိုတဲ့ဒီပရဘိတ်တို့ရဲ့အကျင့်မစင်ကြယ်တဲ့အကြောင်းနောက်ပြီးတော့စัจ java ရင်းနဲ့ရဲ့ကိုကျင့်တရားအကြောင်းလူတွေဟာဘာကြောင့်အသက်တန်းတိုမလဲအသက်တန်း10နှစ်ထိရောက်သွားတဲ့အကြောင်းနောက်အသက်တွေဘယ်လိုရှည်လာမလဲဆိုတဲ့အသက်ရှည်တဲ့အကြောင်းနေရလာတဲ့ကဘာဥမှာနေရလာတဲ့စတဲ့ဖြစ်ပေါ်လာတဲ့အကြောင်းတော့ရှင်သာရိပုတ္တရာရဲ့ဘုရားရှင်ဘယ်လိုကြည်ညိုတယ်လဲဆိုတဲ့အကြောင်းတော့ဘုရားရှင်နဲ့တိဋ္ဌိတို့ရဲ့ဝါဒရှင်ပြန်ဖော်ပြထားတဲ့အကြောင်းတွေနောက်ပြီးတော့လူကျင့်ဝတ်တွေဘုရားရှင်ရဲ့လက္ခဏာတော်တွေနောက်အာရဏန္တိယပရိယအကြောင်းတွေနောက်ပြီးတော့တရားတွေကိုတစ်ပါးနှစ်ပါးသုံးပါးဆိုပြီးတော့ဖော်ပြထားတဲ့အကြောင်းတွေအဲ့ဒီအကြောင်းတွေမြောင်များစွာတွေ့ရတယ်ဒါဖြင့်ရှိဥစွာပါဠိကသုတ်ဆိုတဲ့သုတ်တော်ထဲမှာဘုရားရှင်ကတရားနဲ့ပတ်သက်လို့သူ့မှာဝန်တော်တာမရှိဘူးအဲ့ဒါလေးဒိဋ္ဌိတစ်ပါးကမင်းလို့ဒိဋ္ဌိတစ်ပါးကမင်းရဲ့ရှင်ဘုရားကိလေသာကုန်ကြောင်းတွေအရဟတကိုရောက်ကြောင်းတရားတွေသိရတာနဲ့ဘာလို့မဟောတာတော့ဟောပါလို့လား
ဟောပါရောက်လာဘာလို့မဟောဘဲနဲ့တွန်းဆုပ်လုပ်နေတာလဲပေါ့ဝမ်းများတော်တာလားဘုရားရှင်ကပြောတယ်ငါအရဟတဘုံကိုဝမ်းတော်တာမဟုတ်ဘူးအရဟတဘုံကိုငါဝမ်းမတော်ဘူးဒါဖြင့်မင်းအရဟတဘုံကိုလုံခြင်းရင်မင်းမှာယုံမှန်တဲ့မြစ္ဆာအယူအဲ့ဒီအယူကိုပဲစွန့်ပါအဲ့ဒီမကောင်းတဲ့မြစ္ဆာအယူကိုအရင်စွန့်လိုက်ပါတဲ့အဲ့ဒါကြီးစွန့်လိုက်ရင်မင်းအတွက်အကျိုးစီးပွားတွေဖြစ်မယ်မစွန့်ရင်တော့ဖြင့်ကြာမြင့်စွာသောကာလပတ်လုံးအကျိုးစီးပွားဖြစ်မှာမဟုတ်ဘူးအယူကိုပဲအဓိကစွန့်ခိုင်းတယ်တရားကတော့လွယ်ရေးဆိုတဲ့သဘောပေါ့အရဟတဘုံကိုဘယ်ဘုကမခဲ့ဘူးမင်းဟာကြီးအရင်စွန့်လာခဲ့ဒါဘုံတို့အတွက်မှတ်သားစေရမယ်ဘုံတို့ကဘုရားရှင်ပြတဲ့တရားကိုထည့်တော့ထည့်တယ်ဒါပေမဲ့ကိုယ်မှာခွက်ကမတတ်တဲ့အခါကျတော့အစင်မပြေဘူးပေါ့ဒါကြောင့်ကိုယ်ခွက်ကလည်းတန်ဖို့လိုအပ်တယ်ကိုယ်ဘက်ကလည်းတန်ဖို့လိုအပ်တယ်ဒါမှဘုရားရှင်ကကိုယ်ဘက်ကပေးတာလည်းအဆင်ပြေနောက်ဒုတိယသုတ်ထဲမှာဘုဒ္ဓံပရိကသုတ်ဆိုတဲ့သုတ်တော်ထဲမှာတရားတွေဘယ်လောက်ကျင့်ကျင်တရားကျင့်ရင်နဲ့တရားရဲ့ညဉ့်ညူးကြောင်းတွေဝင်လာရင်အဲ့ဒီပုဂ္ဂိုလ်တရားတိုးတက်ဖို့မလွယ်တော့ဘူးအဓိကဒီတော့ကတော့အဓိကဘသူဟောတာလဲဆိုတော့တိုက်ထိတွေကိုဟောတာဒါပေမဲ့ထာဂရာကပြောထားတယ်တိုက်ထိသက်မဟုတ်ပါဘူးသာသနာတွင်ကသီလဆောင်တဲ့ပုဂ္ဂိုလ်တွေဒုတင်ဆောင်တဲ့ပုဂ္ဂိုလ်တွေလည်းပါပါတယ်ဒါဖြင့်အဲ့ဒီတောက်ထဲမှာဗာပြောထားတယ်ဆိုတော့အဲ့ဒီလိုတရားကျင့်နေတဲ့ပုဂ္ဂိုလ်တွေဟာသီလကိုဆောင်နေတဲ့ပုဂ္ဂိုလ်တွေဟာဒုတင်ကိုဆောင်နေတဲ့ပုဂ္ဂိုလ်တွေဟာဝိပဿနာကမ္မဋ္ဌာန်းတစ်ခုခုကိုကျင့်နေတဲ့ပုဂ္ဂိုလ်တွေဟာဖြစ်မယ်ဆိုရင်ကြည့်လို့ရတယ်အဲ့ဒီတော့ကျင့်နေတဲ့အကျင့်တော်ဖြင့်ဝမ်းမြောက်တယ်ပြည့်စုံပြီလို့ထင်တယ်ငါတော့သိနေပြီရုပ်လေးသိနေပြီနာလေးသိနေပြီဖြစ်လေးသိနေပြီလို့ထင်အဲ့ဒါဒီအကြီးကြီးပြဿနာပဲသီလဆောင်တဲ့ပုဂ္ဂိုလ်ကလည်းပဲအဲ့ဒါနဲ့ငါသီလလေးစောင့်တည်ပြီးတော့ဟုတ်နေပြီလို့ထင်တယ်ဒုတင်ဆောင်တဲ့ပုဂ္ဂိုလ်ကလည်းပဲငါခက်ခဲတဲ့ဒုတင်တွေကိုဆောင်နေတော့ဟုတ်နေပြီလို့ထင်တာပြည့်စုံပြီလို့ထင်တာပြီးတော့ကိုယ်ကိုပဲမြင့်တင်တယ်သူတစ်ပါးကိုရှုပ်ချတယ်သီလဆောင်တဲ့ပုဂ္ဂိုလ်ကလည်းပဲဟဲ့ငါတို့သီလရှိတယ်ဟိုဘက်ကဘုန်းကြီးသီလမရှိဘူးအဲ့ဒါဒီညဉ့်ညူးကြောင်းအဲ့ဒါညဉ့်ညူးကြောင်းကိုယ့်ရဲ့ဂုဏ်ကိုမြင့်တင်တယ်သူတစ်ပါးကိုနှိမ့်ချရှုပ်ချငါတို့သီလရှိတဲ့ဒုတင်ဆောင်တယ်ဆိုပြီးတော့မာရစ်တယ်ငါတို့တရားကျင့်နေတာပဲဆိုပြီးတော့မာနတတ်တယ်နောက်ပြီးတော့ဒီဟာတွေကိုအကြောင်းပြုလို့လလဘအယောသေးတွေကိုကြိုကြားမှုတွေကိုမရအောင်လုပ်တယ်နာမည်ကြီးအောင်လုပ်တာတော့ကိုယ့်ကိုလူသိအောင်လုပ်တာတော့ဒါတွေကညဉ့်ညူးကြောင်းတမင်လုပ်တယ်ပေါ့နာမည်ကြီးအောင်တမင်လုပ်တယ်ကြံဖန်လုပ်တယ်ဒါတွေဟာညဉ့်ညူးကြောင်းနောက်ပြီးတော့အစားအသောက်တွေမှာဆိုရင်လည်းပဲဟိုဟာပဲစားမယ်ဒီဟာမစားဘူး
ဒါလည်းပဲတရားအတွက်ညဉ့်ညူးကြောင်းအစတော့အဝတ်အထည်အကုန်လုံးပါမှာပေါ့အနေထိုင်နေရထိုင်ခင်းဟိုလိုပဲနေပဲဒီလိုမနေဘူးဟိုလိုဖြစ်တယ်ဒီလိုမဖြစ်ဘူးဆိုရင်အဲ့ဒါအလုံးဟာညဉ့်ညူးကြောင်းပဲနောက်ပြီးတော့ငါတို့ဖြင့်ဒါကိုလုပ်ရင်ငါ့ကိုလူတွေထင်ကြီးမှန်ပဲငါ့ကိုရောသေးကြမှန်ပဲရည်ရွယ်ချက်မကောင်းတဲ့ရည်ရွယ်ချက်အဲ့ဒါတရားကိုယ့်ရဲ့အကျင့်ကိုညဉ့်ညူးကြောင်းတွေအဲ့ဒါကိုယ့်ရဲ့အကျင့်ကိုညဉ့်ညူးကြောင်းဆိုတော့အဲ့ဒီမှာမကောင်းတဲ့အနေအထားတွေတော့အများကြီးပါသူတို့ဘာကုံကိုရှေ့ပြက်ပြီးတော့ကိုယ့်ရဲ့ဂုံကိုပြောတာလေမနာလိုစိတ်ဖြစ်တာလေဝမ်းတော်တာလေလှိစားတာလေမာနထောင်လွှားတာလေရုပ်မှန်သောအလိုရှိတာလေအဲ့ဒီလိုအယူတွေယူလိုက်ရင်အလုံးဟာဒါတွေဟာညဉ့်ညူးကြောင်းနဲ့ပြတ်သွားတယ်ဒါဖြင့်ဒီတော့ကတော့အဓိကတိုက်တိတွေကိုဟောတော်ဆိုတော်လည်းပဲဘုန်းဘုန်းတို့အတွက်ယူစရာကအများကြီးဘုန်းဘုန်းတို့သာသနာ့ထဲမှာသီလဆောင်တဲ့ပုဂ္ဂိုလ်ရှိတယ်ဒုတက်ဆောင်တဲ့ပုဂ္ဂိုလ်ရှိတယ်သီလဆောင်တဲ့ပုဂ္ဂိုလ်ကလည်းပဲသီလမဆောင်တဲ့ပုဂ္ဂိုလ်ကအပြည့်ပြောတယ်ဟေးငါသီလဆောင်တယ်ဘုန်းကြီးဆိုတာဒီလိုกว่าငါလိုပဲနေရတယ်ဒုတင်ဆောင်တဲ့ပုဂ္ဂိုလ်ကလည်းပဲဒုတင်မဆောင်တဲ့ပုဂ္ဂိုလ်ကအပြည့်ပြောမယ်ဇာတတ်တဲ့ပုဂ္ဂိုလ်ကလည်းပဲဇာမတတ်တဲ့ပုဂ္ဂိုလ်အပြည့်ပြောမယ်ကိုယ်ကိုဝမ်းမြောက်မဲ့ဓာတွေကိုအကြောင်းပြုတော့လက်တွေမရရအောင်ဖန်တီးမယ်ဆိုရင်အဲ့ဒါဒီကိုယ့်ရဲ့အကျင့်ကိုဖြစ်စည်းလိုက်တာပဲကိုယ့်ရဲ့အကျင့်ကိုညဉ့်ညူးအောင်လုပ်လိုက်တာပဲရိတ်တာမှာတော့မှဟိုဘက်ရိတ်တာကတရားပဲဟုတ်တယ်ဒီဘက်ရိတ်တာကတရားမဟုတ်ကိုယ့်ရဲ့အကျင့်ကိုညဉ့်ညူးအောင်လုပ်လိုက်တာပဲငါစီမှာဒီလိုတရားထိုင်မှတရားဆိုတာဒီလိုဟိုဘက်မှာထိုင်တာအလုံးဒီမဟုတ်တရားမဟုတ်လို့လုပ်လိုက်ခြင်းဒီအဲ့ဒါဒီသူ့ရဲ့တရားကိုညဉ့်ညူးအောင်လုပ်လိုက်တာပဲရှေ့တော့ဆက်တဲ့ခြင်းကမစွန့်နိုင်တော့ဘူးဆိုတဲ့သဘောနောက်ပြီးတော့နိဝရဏဆိုတဲ့အညစ်အကြေးကင်းအောင်ဘလို့နေမလဲမမိုးခြင်းတွေတိတ်မလုံးနဲ့ဟိုဟာလိုခြင်းဒီဟာမြင်ခြင်းဟိုဟာကြည့်ခြင်းဒီဟာဖြစ်ခြင်းဆိုတဲ့ဖြစ်ခြင်းတွေမြင်ခြင်းတွေကြားခြင်းတွေဆိုတဲ့တတ်မဲ့တဲ့စိတ်ကလေးတတ်မဲ့တဲ့စိတ်ကလေးတွေတိတ်မလုံးနဲ့တဲ့အလုံးဟာအနိစ္စတနေ့တော့ပြည့်စည်မှာပဲပစ္စည်းဆိုတာရှိရင်ဒုက္ခမရှိရင်ဒုက္ခအဲ့ဒီလိုမှတ်တာကိုယ်ကဒီတိုင်းကြည့်လို့လောဘဒေါသနဲ့ကြည့်တော့ကောင်းဤလှဤထင်တာတကယ်အတုပသဘောနဲ့ကြည့်ရင်ယွန်းစရာတော်တော်ကောင်းတယ်ဒါကြောင့်မေမောဓာနဲ့ပတ်သက်လို့ကင်းလို့တဲ့ပုဂ္ဂိုလ်ဟာမြင်တဲ့အရာဝတ္ထုကြားတဲ့အရာဝတ္ထုတိုင်းတို့ရဲ့အနိစ္စမမြည်တဲ့သဘောဒုက္ခအဲ့ဒီပစ္စည်းကိုယ်စီရောက်လာရင်ဒုက္ခရောက်တာပဲပစ္စည်းတစ်ခုရှိရင်တစ်ခုကိုပူလောင်ရတယ်နှစ်ခုရှိရင်နှစ်ခုကိုပူလောင်ရတယ်ဒါဖြင့်ပစ္စည်းရှိခြင်းဒီဒုက္ခရှိခြင်းပဲပြီးတော့ကိုယ်တတ်မဲ့မိုးနေတဲ့အရာဝတ္ထုကိုလည်းသိချာကြည့်ဘာကိုတတ်မဲ့တာတော့အပေါ်ယံလေးကြည့်ပြီးတော့တတ်မဲ့လူချင်းချင်းဆိုရင်လည်းအပေါ်ယံလေးကြည့်ပြီးတော့လှတယ်မလှဘူးဆုံးဖြတ်နေကြတယ်အပေါ်ယံတော့မှအရေးပြားမဟုတ်သေးဘူးအရေးပြားတက်တာကြည့်ရင်ဒီလောက်ထိတတ်မဲ့စရာမကောင်းအဲ့ဒါကမှပြုပြင်ထားသေးတယ်တဏ္ဍခါတွေလိမ့်တာအဝတ်တွေကောင်းကောင်းဝတ်ထားအဲ့ဒီလိုပြုပြင်ထားလို့သာကြည့်ကောင်းတာ
ဒါဖြင့်တတ်မဲ့မှုကင်းအောင်လူနဲ့ပတ်သက်ရင်တော့အတုပကမ္မထမ်းတွေရှုထားရမယ်ပစ္စည်းဥစ္စာနဲ့ပတ်သက်ရင်တော့ပစ္စည်းဥစ္စာရှိရဆိုတာဒီကောင်ကဒုက္ခပေးတော့မှခွေးတွေကြောင်တွေမွေးစားသလိုပဲပစ္စည်းဆိုခွေးတွေကြောင်တွေလည်းကြည့်ရင်တော့ဒါရှိစရာကောင်းတယ်ပေါ့လိုချင်စရာကောင်းတယ်ဒါပေမဲ့အဲ့ဒီခွေးတွေကြောင်တွေကပေးတဲ့ဒုက္ခလည်းမနေဘူးနေမကောင်းတော့စိတ်ခံတော့ရတယ်လူကိုကုတာတဲ့ကောင်းတယ်ကိုယ်စပင်ကိုယ်တော်ကိုယ်ရက်ွက်သေးကလမ်းပင်နာကဆိုင်မှာညှက်လို့ရတယ်ခွေးစပင်ကြတော့သူ့ဆိုင်သွားရအောင်သူစားတဲ့အစာကလည်းပဲပြိဿံတွေအများကြီးပေးရတယ်ဆိုပဲဒါပြင်ခွေးကတော့ကြည့်လို့ကောင်းနေမယ်အဲ့လိုကြည့်လို့ကောင်းဖို့အတွက်ဘေးစားလိုက်ရတဲ့ဒုက္ခကမနေဘူးဘေးစားလိုက်ရတဲ့ဒုက္ခကမနေဘူးဒါကြောင့်အဘိဇ္ဇာမမိုးခြင်းနဲ့ပတ်သက်လို့တတ်မဲ့ခြင်းနဲ့ပတ်သက်လို့အပြင်အရာဝတ္ထုတွေဆိုရင်ဩဒါရှိရင်တော့ငါဒုက္ခရောက်တော့မှာပဲဒါဖြင့်အဲ့ဒီပစ္စည်းကအဲ့ဒီလိုတသက်လုံးလှနေမှာမဟုတ်တနေ့ပစ္စည်းမှာလူတွေဆိုရင်တော့သူတို့ရဲ့အတုပမတင့်တဲ့သဘောကိုကြည့်လိုက်ဒီတိုင်းရိုးရိုးလေးကြည့်ရင်တော့လှတယ်ထင်တာဒီလောက်တဏခလိန်ထားတာအဝတ်တွေဝတ်ထားတာဟန်ဆောင်ထားတာလေးတည်ရတဲ့ဓမ္မအလိန်ခံရှင်တယ်ပြဒနာအလိန်ကိုခံရှင်တယ်အလိန်ခံရှင်တော့လည်းပါသွားတာပဲဒါကြောင့်လူတွေနဲ့ပတ်သက်ရင်တော့အတုပသဘောကြည့်ပစ္စည်းတွေနဲ့ပတ်သက်ရင်တော့အနိစ္စနဲ့ဒုက္ခကိုကြည့်ဒါဆိုရင်တော့မမောခြင်းတတ်မဲ့ခြင်းကင်းလိမ့်မယ်သူတော်ဘာဘုံမှာဒေါသထွက်တတ်တဲ့ဒေါသပစ္စည်းစီလိုတဲ့စိတ်လူတစ်ခုခုဖြစ်သွားရင်ကောင်းမှာပဲတောင်းတတယ်ဒါလေးဒေါသသူကဟိုပစ္စည်းမရရင်ကောင်းမှာပဲငါပဲရအောင်ယူမယ်ဆိုရင်လေဒေါသအဲ့ဒီဒေါသကိုဘယ်လိုလုပ်မလဲမေတ္တာပို့ပြီးတော့နေပါအလုံးပေါ်မှာမေတ္တာစိတ်ကလေးထားပြီးတော့သူတို့တွေကျမ်းမှရှင်းတာကြပါစေမိမိနဲ့နှိုင်းရှင်ပြီးတော့မေတ္တာပို့မိမိနဲ့နှိုင်းရှင်ရတယ်ငါကျမ်းမှရှင်းတယ်လို့ငါရှင်းတာရှင်းတယ်လို့သူတို့ဘာတွေလည်းပဲကျမ်းမှပါစေရှင်းတာပါစေလို့အဲ့ဒီတော့မိမိနဲ့နှိုင်းရှင်ပြီးတော့မေတ္တာပို့အလုံးဟာပုဂ္ဂိုလ်တရားဝါတွေအလုံးတရားဝါတွေပဲဆိုပြီးတော့မေတ္တာစိတ်ကလေးဖြင့်ပြီးတော့နေရဘု து အပေါ်မှာမှဒေါသစိတ်ကလေးတူတယောက်အပေါ်မှာမှမထားဘူးတလောကလုံးကိုစဉ်းစားကြည့်လိုက်ဘု து အပေါ်မှာများမကြည်မနှက်တဲ့စိတ်ကလေးရှိနေတယ်လေအားလုံးကိုကြည်ပြီးလိုက်မနေ့ပြန်လေးစောင့်မနေနဲ့အခုပဲတခါလေးကြည်ပြီးလိုက်ကိုမဟုတ်တာလောက်ထားတာဖြစ်ဖြစ်နှစ်ခါရှိပြီပဲဖြစ်ဖြစ်သုံးခါရှိပြီပဲဖြစ်ဖြစ်သုံးခါမကတော့အခါတစ်ထောင်ဖြစ်လေကြည်အေးပြီးလိုက်ကိုကယင်ထဲမှာပန်းထားရတာသူကတော့ဘာမှဖြစ်မှာမဟုတ်ကိုကတော့မြန်မြန်သိမှာဒေါသတွေသိမ့်ထားတော့အစောင့်နှလုံးခုန်လုံးမှာပုံမှန်မထွက်တော့အဲ့ဒါပုံမှန်မထွက်ရင်ကိုခံအားနေပြီးတော့အဲ့ဒါကိုပဲဝင်နိုင်တယ်ဘာမလုပ်နဲ့နှလုံးတွေဟာလေဟာပုံမှန်မရှူနိုင်ရင်ရှူသွင်းရှူတော့ပုံမှန်မလုပ်ရင်ကိုခံအားနေမှာဝိလေပတ်မှုမမှန်ရင်ကိုခံအားထုတ်လုပ်တဲ့စနစ်မထွက်တော့စက်တစ်ခုခုပြည့်နေရင်အဲ့ဒီစက်ကပစ္စည်းမထွက်တော့သလိုပဲဒါကြောင့်သူတို့ဘာပေါ်မှာဒေါသတွေနဲ့နေတဲ့ပုဂ္ဂိုလ်ကိုခံအားနေပြီးတော့ကိုပဲဝင်နိုင်တယ်ဒါတွေးကြည့်ဒါကြောင့်ဘု து မဆိုတလောကလုံးကိုကစားတခါတခါကိုယ်ကိုဒေါသထွက်တယ်ကိုကစားအကုန်လုံးကြည်ပြလိုက်တော့အကုန်လုံးကိုကြည်ပြပါလေအရင်ဆုံးဘု து စိတ်ချမ်းသာတော့ကိုပဲစိတ်ချမ်းသာ
ဒါကြောင့်မေတ္တာပို့တယ်ဆိုတာသူရမရတော့မသိဘူးကိုတော့သိကြတယ်သူကတော့ဘာမှဖြစ်တော့မှာမဟုတ်ဘူးလေကိုကချမ်းသာပါစေဆိုပြီးသူကချမ်းသာတော့မှာတော့မဟုတ်ဘူးကျမ်းမှန်ပါစေဆိုပေမဲ့သူကျမ်းမှန်သွားမှတော့မဟုတ်ဘူးကိုကတော့ကျမ်းမှန်တာသိကြတယ်ကိုကချမ်းသာတာသိကြတယ်မေတ္တာပို့တာကကိုယ့်အတွက်ဒီမှာစကားစားလို့အမျက်ဝေဒနာကြတော့သူတို့ဟာအတွက်အမျက်ဝေဒနာကြတော့သူတို့ကကိုယ်နဲ့ထပ်တူရပါစေအဲ့ဒီလိုအမျက်ဝေလိုက်တာဘောကသာဓုခေါ်လိုက်တာနဲ့ကိုလိုပဲသူဝမ်းသာနိုင်ရင်သူလေကိုလိုရတယ်ဒါကြောင့်ယောဂီတို့အတူတွေသွားရင်သူလူရာကိုစဉ်းစားပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်မြေဆောင်ထိုးမနေနဲ့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့နောက်ဆုံးအမျက်ဝေတဲ့အခါကိုလူရတယ်လို့ပဲသာဓုတာပေါ့ပိဿံမကုန်ပဲနဲ့ရပြီကုပိဿံမကုန်ပဲနဲ့ကုသိုလ်တွေအများကြီးရပြီသူလူတာကိုမျက်စောင်းထိုးနေရင်အဲ့ဒါသူတို့ဘာကိုအကုသိုလ်သွားဖြစ်နောက်တစ်ခုကဌိနမိတ်တရားတဲ့အရှင်ထိုင်းမိုင်းရင်ဘာကိုကြည်ခိုင်းတယ်လဲဆိုတော့အလင်းရောင်တွေကိုကြည်ခိုင်းအရှင်ထိုင်းမိုင်းရင်အလင်းရောင်တွေကိုကြည်ပါယောနိသောမနတိကာယအသင့်တဲ့နှလုံးသွင်းပါဒီလိုပြောထားတယ်ဒါဆိုရင်ဘုန်းဘုန်းတို့တရားထိုင်နေတဲ့ယောဂီအတွက်အရှင်ထိုင်းမိုင်းရင်အပြင်ထွက်လိုက်ရင်လေထိုင်ထားတဲ့ဣတိယဘုတ်ပြည့်ကုန်မှာဇိုးတဲ့အကြောင်းမြေလုံးဖွင့်ခိုင်းတာဘုန်းဘုန်းမြေလုံးဖွင့်နေဆိုတော့ဘယ်သူမှမဖွင့်ဘူးကြားတယ်ဒီလိုမြင်နေရတာကိုစိန်ကြမြင်နေရတာကိုစိန်ကြနောက်တစ်ခုကအောက်ဒိစ္စကုတ်ကုဇအောက်ဒိစ္စဆိုတာပြင်းလွန်းတာကုတ်ကုဇဆိုတာပူပင်တာပြင်းလွန်းတဲ့စိတ်ကလေးမရှိအောင်ပူလောင်တဲ့စိတ်ကလေးမရှိအောင်ဘယ်လိုနေရမလဲစိတ်ကလေးကိုငြင်းအေးအောင်ထားရမယ်ဒါဖြင့်သူငြင်းလာဖို့ဒီတော့စောင့်မယ်သူကတော့တသက်လုံးငြင်းမှာမဟုတ်ဘူးပူဖို့ပဲရှိတယ်အသက်တရကြီးလာရင်တရက်ဖို့ပို့ပြီးတော့အပူတွေများလာတရားမရှိဘာဖြစ်လို့လဲတရက်ကြီးလာတဲ့အတွက်ကြောင့်အဲ့ဒီတရက်မှာမှတ်စရာပြုစရာရစရာတိုးစရာနည်းနည်းလေးပေါ်လာတရက်ဆိုတရက်ဖို့ပေါ်တယ်နှစ်ပေါင်း90ဆိုရင်90ဖို့သူ့မှာတွေးစရာပိုင်ဆိုင်စရာကုသိုလ်အကုသိုလ်မြောက်များစွာရှိတယ်အသက်20ရှိတဲ့လူက20ဖို့ပဲရှိတယ်30ဖြစ်တဲ့လူက30ဖို့ပဲရှိတယ်အသက်60ရှိတဲ့လူက60ဖို့ရှိတယ်များသွားဒါကြောင့်အသက်တရက်ရှိခြင်းဒီအကုသိုလ်တရက်ပေါ်တာပဲအဖတ်မတင်စေနဲ့အရင်ကဘုံဘုံပြောဘူးကုသိုလ်မလုပ်ရင်တော့အကုသိုလ်တရက်တိုးတာပဲဒါဖြင့်ဒီပုဂ္ဂိုလ်တရားကိုလမ်းညွှန်တာတော့မဟုတ်ဘူးမြန်မြန်သေးတာတော့သူ့အတွက်နည်းနည်းခံတာအောင်ဘာမှကုသိုလ်မလုပ်တဲ့ပုဂ္ဂိုလ်နှစ်ပေါင်း100မှသိရင်သူ့အတွက်100ဖို့အကုသိုလ်သေသွားအသက်90နဲ့သေသွားရင်သူ့အတွက်90ဖို့ပဲအကုသိုလ်ရှိတယ်ဒါကြောင့်တရားမလုပ်ရင်တော့ပြန်အသက်ဘလောက်ရှိရှိအကုသိုလ်များတာပဲအဖတ်တယ်မယ်ဒါဖြင့်ဒီမှာကတော့ဘုရားရှင်ကအောက်ဒိစ္စပြင်းလွန်ခြင်းကောကုဇပူပင်ခြင်းအတွက်စိတ်ကလေးကိုအေးအေးချမ်းချမ်းထားပါကိုကပြုပြင်ပြီးတော့ထားဘာလဲတွေ့လို့3 4 5 6လောက်ရှုတော့လို့ပြီးတော့စိတ်ကလေးကိုအေးချမ်းချမ်းမအေးချမ်းလေအေးချမ်းမဲ့နေရလူကလက်ကြည့်ရတယ်နားထောင်ရငါဒီနားမှာနေလို့မအေးချမ်းဆိုဟိုဘက်နားကိုသွားကိုယ့်ရဲ့တိုက်ခန်းထဲမှာနေလို့မအေးချမ်းဘူးဆိုတော့တကားပေါက်လေးဖွင့်ပြီးတော့အပြင်ကလေးကြည့်လိုက်ဘလို့များအေးချမ်းမလဲဒီလိုလေးရှာတယ်ထိုင်ပြီးတော့ဘယ်တော့မှအေးချမ်းလာမလဲလို့တော့စောင့်မနေနဲ့ဘယ်တော့မှအေးမရှင်းဘူးပူလောင်ကိုပဲရှိတယ်ဒါကြောင့်ကိုယ်ကလည်းပြုပြင်ပြီးတော့ယူရင်အပြည့်အဝမရရင်တော့မှရတဲ့တလောက်တော့ရတယ်
နောက်တစ်ခုကဝိဇိကိစ္စဝိဇိကိစ္စဆိုတာဒီမှာတော့ကုသိုလ်တရားအရာ၌သို့လို့မရှိဘူးကုသိုလ်တရားအရာမဟုတ်သလားမဟုတ်ဘူးလားကုသိုလ်ဆိုတာတကယ်ရှိမလားဟောလိုလားဒီလိုလားဆိုရယ်ဝိဇိကိစ္စသို့လို့မထားဘူးအဲ့ဒီလိုမထားရင်ဒီပုဂ္ဂိုလ်ဟာစိတ်ကလေးဟာကြည်လင်သွားနိဝရဏဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကအညစ်အကြေးလို့ရတယ်ဘယ်သူရဲ့အညစ်အကြေးလဲဆိုတော့စိတ်ကလေးရဲ့စိတ်ရဲ့အညစ်အကြေးဒါဖြင့်မြင်တိုင်းကြားတိုင်းမှာလည်းတတ်မဲ့တဲ့စိတ်ကလေးမရှိဘူးသူတို့ဘာကိုလည်းမေတ္တာထားမယ်အရှင်ထိုင်မရဲ့အလဲရောက်လေးကြည့်မယ်စိတ်ကလေးကိုညီအေးအောင်ထားမယ်ကုသိုလ်ရဲ့ပုံမှာလည်းပဲယုံယုံကြည်ကြည်နဲ့လုပ်ရင်ဒီပုဂ္ဂိုလ်စိတ်ကလေးအေးအေးချမ်းချမ်းဖြစ်မယ်နောက်ပြီးတော့အဲ့ဒီတုတ်ချင်းမှာဘုရားအပြစ်ကိုတောင်းပန်တဲ့ဤတောင်းပန်တဲ့ဤတစ်ခုတွေ့မြတ်စွာဘုရားကိုတောင်းပန်တဲ့ဤမြတ်စွာဘုရားရှေ့မှာပဲလျှောက်တဲ့စကားလုံးမြတ်စွာဘုရားအကျဉ်းနောက်ပြီးမိုင်မဲသည့်အလျောက်တွေဝေသည့်အလျောက်မိုက်ခေးပါတယ်တွေဝေခေးပါတယ်တဲ့ဘုရားမလိမ္မာသည့်အလျောက်စကားလုံးတော့မိုက်မဲခေးတယ်မောဟနဲ့များပြီးတော့အကောင်းဆုံးမခွင့်ချနိုင်တော့တွေဝေမယ်အကြအမြင်ဘုဒ္ဓမရှိတော့မလိမ္မာသည့်အလျောက်အပြစ်ဒီအကျွန်ုပ်ကိုလွှမ်းမိုးခဲ့ပါ၏ကျွန်တော်မှာအပြစ်တွေရှိခဲ့ပါတယ်ဘုရားမြတ်စွာဘုရားကိုအကျွန်ုပ်ဒီဤတော့ပြောမိပါ၏ပြောမိတာလည်းအများကြီးရှိမယ်ပေါ့မြတ်စွာဘုရားဒီအကျွန်ုပ်၏အပြစ်ကိုနောအခါစောင့်စည်းခြင်းအပြည့်ဟုဒီခံတော်မူပါအဓိကအဲ့ဒီမှာဘာပါလဲဆိုတော့နောအခါစောင့်စည်းခြင်းနောအခါစောင့်စည်းမယ်ဆိုတော့စိတ်မရှိဘဲနဲ့တောင်းပန်ရင်တောင်းပန်ရာမရောက်နိုင်ဘူးအပြည့်ကိုအပြည့်လို့သိရမယ်နောအခါလည်းမလောက်တော့ဘူးလို့သိရမယ်ဒီမှာပြောတယ်အပြည့်ကိုကျွန်တော်ဒီလုံးမခဲ့ပါဘူးကိုအပြည့်ကိုဝန်ခံအပြစ်ကိုအပြစ်လို့သိရင်ဒီအပြစ်ကိုစောင့်စည်းဖို့လည်းလောဆန်နဲ့ရှိတယ်ဒီနေ့ရှိညီညွတ်ရင်တော့အဲ့ဒါအပြစ်ကလွတ်တယ်ဘုရားအာဘဖြေလည်းဒီသဘောပဲအာဘဖြေတဲ့ဇာပိုင်လေးဆိုလိုက်ရုံဖြင့်အာဘမပြေဘူးဆိုရကြတာပဲမပြေဘူးပြေမပြေတော့သိရင်မှသိမယ်တကယ်တော့မပြေဘာလို့လဲအာဘကိုအာဘမှန်တည်းချာချာမမြင်ဘူးနောက်အခါလေးစောင့်စည်းမယ်ဆိုတဲ့စိတ်ကလေးမရှိဘူးဆိုယုံဆိုလိုက်တာပဲစားပဲကိုဒါကြောင့်ပြေစရာအကြောင်းမရှိဘူးတော့ဒီလိုပဲသုံးသပ်မိဒါဆိုရင်ဒီမှာတော့ဘုရားရှင်ရှိမှတောင်းပန်တဲ့စားပဲမြတ်စွာဘုရားအကျဉ်းတော်ဒီမိုင်မဲသည့်အလျောက်တွေဝေသည့်အလျောက်မလိမ္မာသည့်အလျောက်အပြစ်ဒီအကျဉ်းတော်ကိုလွှမ်းမိုးခဲ့ပါ၏မြတ်စွာဘုရားကိုအကျဉ်းတော်ဒီဤတော့ပြောမိပါ၏မြတ်စွာဘုရားဒီအကျဉ်းတော်၏အပြစ်ကိုနောခါဆောင်စည်းခြင်းကအပြစ်ဟုဒီခံတော်မူပါအပြစ်ကိုအပြစ်လို့ဒီခံတော်မူပါတဲ့အပြည့်ပဲဒါပေမဲ့ဒီခံပဲအပြည့်ကိုခွင့်လို့ပါကြည်အေးပါလေမပေါ့နောက်ပြီးတော့အဲ့ဒီတုတ်တော်မှာပဲဘုရားရှင်ကဒါတိတ်ကြီးကြီးကဆွဆွေးလို့ဘုရားကပြန်ပြောတယ်တိတ်ကြီးကြီးကဘုရားကိုဘာပြောလဲဆိုတော့မြတ်စွာဘုရားကအယံဆရာအခေါ်ခံခြင်းတာပဲတဲ့တွေ့တဲ့လူကိုတရားလိုက်ထိုင်ဖို့ဘုန်းကြီးဝတ်ဖို့ခေါ်နေတယ်တအားဆရာလုံးကျင်တာပဲတိတ်ကြီးကြီးကမြတ်စွာဘုရားကပြောတယ်ငါဆရာခေါ်ရှင်လို့မဟုတ်ဘူးအရင်ကလေးကရှိတဲ့မင်းတို့ဆရာသည်သင်တို့ရဲ့ဆရာတီတာလည်းသင်တို့ဆရာဖြစ်ပါစေငါဆရာမခေါ်လို့ရတဲ့ကိစ္စမရှိဘူးမင်းဆရာကမင်းဆရာပဲနေမင်းဆရာပဲထား
မင်းတို့ရဲ့ကျမ်းစာကမင်းတို့ရဲ့ကျမ်းစာပဲဖြစ်ပါစေမင်းတို့ရဲ့ကျမ်းစာကိုအပြစ်တွေပြောပြီးတော့ငတ်စီလာဖို့မလိုဘူးသဘောကမင်းတို့ရဲ့ကျင့်စဉ်တွေကမင်းတို့ရဲ့ကျင့်စဉ်တိုင်းပဲဖြစ်ပါစေမင်းအဲ့ဒါကြီးကိုအမျိုးမျိုးပြောပြီးတော့ငတ်စီလာဖို့မလိုဘူးမင်းတို့မှာသတ်မှတ်ထားတဲ့ကုသိုလ်အကုသိုလ်ဟာမင်းတို့ရဲ့ကုသိုလ်အကုသိုလ်အဲ့ဒီအတိုင်းကလေးပဲရတဲ့ကိစ္စမရှိဘူးဒါဖြင့်ငါကဆရာခေါ်ခြင်းလို့မင်းတို့ကိုခေါ်တာမဟုတ်ဘူးတကယ်တော့မင်းတို့ဘုံမှာရှိနေတဲ့မပေရသေးတဲ့ကိလေသာဘဝတိတ်ကိုဖြစ်စေတတ်တဲ့ဥပန်ခြင်းနဲ့တကွဖြစ်တဲ့ဩနောင်ခါသိခြင်းအိုခြင်းကိုပေးတတ်တဲ့အကုသိုလ်တွေရှိတယ်အဲ့ဒီအကုသိုလ်တွေကိုပေဖို့အတွက်ငါတရားဟောတာဟောတဲ့အတိုင်းကြည့်ရင်တော့အဲ့ဒီညဉ့်ညူးခြင်းကိလေသာအာယုန်တွေကိုပယ်ဖြောက်မယ်ယူစဉ်ခြင်းကိုဖြစ်စေတတ်တဲ့သမထဝိပဿနာတရားတို့တိုးပွားမယ်မဉ္ဇဉ်ပေါ်ညာရဲ့အထောက်ပံ့တွေဖြစ်မယ်ဒါဖြင့်ဒီမှာဘုရားရှင်ရဲ့ရည်ရွယ်ချက်တွေဒီပုဂ္ဂိုလ်ကိုကိုယ်စီမှာယဟန်အပြည့်ခံယူမှဗုဒ္ဓဘာသာဝင်မှဒါတွေမပါဘူးသူဟာသူဘလို့ပဲသိတရားသိသွားရင်ပြီးရောဆိုတဲ့သဘောဟောဟာဖြစ်မှဒီလိုဖြစ်မှမပါဘူးဒါဖြင့်ယနေ့ခေတ်အယူဆနဲ့တော့ဘုရားရဲ့အယူဆနဲ့လွဲနေယခုကကြတော့ဟောဘာသာဝင်မှဟောလိုဖြစ်မှဒီလိုဖြစ်မှတကယ်တော့အဲ့ဒီလိုလည်းမဟုတ်ဘူးအခုဒီမှာပြောထားတာတိုက်ကြည့်တယ်မင်းတို့ဆရာကမင်းတို့ဆရာအတိုင်းပဲရှိပါစေဖြစ်ပါစေမင်းတို့ရဲ့ကျမ်းစာကမင်းတို့ရဲ့ကျမ်းစာအတိုင်းပဲရှိပါစေဖြစ်ပါစေနောက်တော့ဒါကြီးပေပြီးတော့ဆရာခေါ်ခြင်းလို့မဟုတ်ဘူးမင်းတို့ကိလေသာတွေကင်းစေခြင်းလို့တော့ဘုရားရှင်ရဲ့ရည်ရည်ချက်ဟာအမှန်တန်ကောင်းနောက်ပြီးတော့တတိယမြောက်ဖြစ်တဲ့စက္ကဝတ္တိတောက်စက္ကဝတ္တိတောက်ဆိုတော့ဘုရားရှင်စัจ java ဝိနည်းရဲ့အနေထားကိုပြောထားတယ်ဒီမှာတော့ဘုန်းဘုန်းတို့နဲ့ပတ်သက်တဲ့စာပိုက်တစ်ပိုက်ပဲတွေ့တယ်ဒီမှာတော့တရားကိုပဲအာကိုးရာအဖြစ်လုပ်ပါမိခိုရာကျွန်းကြီးတပွေအဖြစ်နေပါယဟန်တို့သင်တို့သည်မိမိသားလျင်ကျွန်းကြီးတပွေမိခိုရာရှိသည်ဖြစ်၍မိမိသားလျင်ကိုးကွယ်ရာရှိကုန်သည်ဖြစ်၍မိမိမှတပါးအချက်ကိုးကွယ်ရာမရှိသည်ဖြစ်၍နေကုန်လောမိမိဆိုတာကိုယ့်ရဲ့တရားသာလျင်ကျွန်းကြီးတပွေမိခိုရာရှိကုန်သည်ဖြစ်၍တရားသာလျင်ကိုးကွယ်ရာရှိကုန်သည်ဖြစ်၍တရားမှတပါးသောတခြားကိုးကွယ်ရာမရှိကုန်သည်ဖြစ်၍နေကုန်လောကိုယ်ကိုအာကိုတရားကိုအာကိုစာပိုက်ကတော့နှစ်ပိုက်သူတို့ဘာကိုမှီလွန်းရင်အစင်မပြေဘူးတဲ့ကိုယ်ကိုအာကိုနောက်ပြီးတော့တရားကိုအာကိုအဲ့ဒီတော့မှတော့ဘုံဘုံတို့အတွက်ပတ်သားစီရအဲ့ဒါတစ်ခုပဲတွေ့နောက်၄ခုမြောက်ဖြစ်တဲ့အဂင်ညံ့တော့အဲ့ဒီမှာဘုံဘုံတို့အရင်လေးပြောဘူးတဲ့တီလပေါ့တီလယူကြတဲ့အခါမှာဘုံဘုံတို့ကိုဗလတ်ထပေါင်းသင်းတဲ့တီလ၅ပါးတီလအပြင်ဂုံတိုက်တဲ့စကားတွေမပြောဘူးကျမ်းတမ်းတဲ့စကားတွေမပြောဘူးသိမ်ပြင်းတဲ့စကားတွေမပြောဘူးမမောခြင်းမများဘူးဒါတီလစရင်တွေမှာတွေ့မမောတာများနေရင်လည်းဒါတီလပြည့်တယ်လေပြည့်စည်စေလိုတဲ့စိတ်မရှိဘူးမေတ္တာစိတ်နဲ့နေပါဆိုတဲ့သဘောမှန်တော့အယူဝါဒရှိဖို့တီလယူထားပြီးတော့ဟောမယုံဒီမယုံဆိုရင်လည်းဒါတီလပြတ်တာပဲ
ဒါဖြင့်ဒီတီလာဒီဘုံဘုံတော့ပလတ်ထပေါင်းသိမ့်တဲ့တီလာအထူးသဖြင့်ရှစ်ပါးတီလာယူထားတဲ့ပုဂ္ဂိုလ်တွေကဒီဟာတွေရောထစ်ပြီးတော့လိုက်နံသိမ့်တယ်ရှစ်ပါးတီလာဆိုရင်တော့ဒီနေ့မြင့်သွားပြီဆိုတော့အဲ့ဒီမှာမမိုးခြင်းတွေပါလေထစ်လိုက်ရင်တို့တော့ပေါ်ကောင်းငါးပါးတီလာယူထားတဲ့ပုဂ္ဂိုလ်ကြတော့အဲမမိုးနေဆိုလို့တိတ်ပြောလို့မကောင်းဘူးသူ့မှာစည်းပွားရေးလောက်အောင်ပဲသူကလုံးစရာကိုင်းစရာရှိတဲ့အတွက်ကြောင့်ငါးပါးပဲယူသို့တော်တရားကျင့်နေတဲ့ပုဂ္ဂိုလ်ဖြစ်တဲ့ရှင်းပါတိလယူတဲ့ပုဂ္ဂိုလ်ဆိုရင်တော့မမိုးခြင်းတွေပါလေထိရမယ်ဒါဆိုရင်သူ့ရဲ့တရားကိုပေါ်ပြီးတော့အထောက်ပံ့ပေးမယ်အဓိကသီလဆိုတာဘာအတွက်လဲလို့မေးရင်တရားကိုအထောက်ပံ့ပေးဖို့သမာဓိဆိုတာဘာအတွက်လဲလို့မေးရင်တရားကိုအထောက်ပံ့ပေးဖို့လုပ်တာတရားကိုအထောက်ပံ့မပေးဘဲနဲ့သီလသက်သက်ရှိယုံဖြင့်သမာဓိသက်သက်ရှိယုံဖြင့်ကဘုရားရှင်ရဲ့အလိုဆန္ဒအတိုင်းမဖြစ်နိုင်ဘူး။ဒါဖြင့်သီလလို့ရှိတာကောင်းတယ်သမာဓိရှိတာကောင်းတယ်အဲ့ဒီကိုယ့်ရဲ့သီလသမာဓိကတရားအတွက်လမ်းကြောင်းအထောက်ပံ့မဖြစ်စေဘူးဆိုရင်အပြည့်အဝအကျိုးခံစားမှုမရဘူးနောက်ပြီးတော့9000မြောက်ဖြစ်တဲ့သံပပါဒနိယသုံးပါဘုရားတော်အတွက်မှတ်သားစရာဘုရားတီတာရိပုတ္တရာရဲ့ဘုရားရှင်ပေါ်မှာယုံကြည်ပုံသောတာပန်ရဲ့ဘုရားရှင်ပေါ်မှာအမြင်ကလေးသောတာပန်ဘုရားရှင်ပေါ်မှာဘယ်လိုမြင်တလဲဆိုတဲ့အမြင်တာရိပုတ္တရာရှိမွန်းအပ်သောတုံ့လောက်ခြင်းမရှိသောဤစကားကိုဆိုပေ၏ကိုယ်တိုင်တိတကယ်သောဧကန္တတန်နိထံစကားကိုဆိုပေ၏ရှင်လေးမဲ့ခဲ့သောရေးခြင်းသောစကားကိုကျုံးဝါပေ၏သာရိပုတ္တရာရဲ့ကျုံးဝါတဲ့စကားဘာတွေကျုံးဝါတယ်လဲဆိုရင်မြတ်စွာဘုရားရှင်နဲ့အကျဉ်းတို့သည်ဤတော့ကြီးညိုပါ၏ဘုရားအရိယာတွေမြင်နေတဲ့အမြင်အလုံးစုံသောတရားတော်ကိုပိုင်းခြား၍ဤတော်မူခြင်း၌မြတ်စွာဘုရားထက်လွန်ကဲသောအသိဉာဏ်ရှိသောတပါးသောသမဏတ်သည်၎င်းဗျမဏတ်သည်၎င်းရှိကလည်းမရှိဘူးနောင်လည်းရှိမှာမဟုတ်ဘူးယခုလည်းမရှိဘူးဤတော့ကြည်ညိုပါဤဘုရားတော်ရေးရင်းတဲ့စကားကိုဆိုရည်ဒါဖြင့်တာရိပုတ္တရာကဘာကြောင့်ဒီစကားဆိုတာတော့ဩဘုရားရှင်ကဒီလိုအသိဉာဏ်တွေရှိတော့ဒီတရားတွေကိုငါတို့ကိုပေးနိုင်တယ်ရှင်းပြနိုင်တယ်ဟောပြောပြသနိုင်တယ်တရားကိုမြင်သွားတော့ဘုရားကိုမြင်ပြီးအဲ့ဒါဒီအရိယာတို့ဘုရားကြည်ညိုပုံလေတရားကိုအရှိခံလို့ဘုရားကိုကြည်ညိုဘုရားကိုတကောရှင်တရားလို့ပုဂ္ဂိုလ်ထူးတရားလို့ကြည်ညိုတာမဟုတ်ဘူးတရားကိုဈာခံပြီးတော့မှဘုရားမြင်တာနောက်ပြီးတော့ဘာသာဓိကသုံးပါအဲ့ဒီမှာတော့တကယ်တော့တိတ်ရှိတွေပြဿနာဖြစ်တာနာဒယေတနိကန္ဒဆိုတဲ့ဒိဋ္ဌိခေါင်းဆောင်ပါဝါပြေမှာသေလေးသေရောသူ့ရဲ့တက္ကတွင်တပြည့်ရောတစုနှစ်စုကွဲကုန်ကြလူတွေကွဲပြီးတော့အချင်းချင်းဆန့်ကျင်တဲ့စကားတွေပြောကြတယ်ခိုက်ရန်တွေဖြစ်ကြတယ်ငါကပဲဓမ္မဝိနည်းကိုသိတယ်မင်းကဓမ္မဝိနည်းကိုမသိငါကပဲမှန်တယ်မင်းကမမှန်ဆိုပြီးတော့ညင်းကြဘုရားရှင်ကဘာပြောလဲအဲ့ဒီလိုညင်းကြခြင်းပြီးသူတို့ပြည့်စည်ခြင်းပဲဒါဖြင့်သူတို့သာမဟုတ်ဘုန်းဘုန်းတို့ကဟောဘာထူးတလဲ
nhìn gì ra rồi làm là cô bác cả đâm nhau đi bác cả đâm nhau nhìn gì ra rồi bảo thế là lấy không muốn nói về gì chuyện đấy 여기 신진도의 비시진데 다리만 다구들이 다서야가 때리지가 래 들어 동네 가만 ධම්마 위내야 소래서가 너무 들어 때지의 아유사되고 수시차တဲ့이 아유사되고 ධම්마 위내야로ပြောတယ်ဘုန်းတော်ရဲ့ဘုရားရဲ့ပိဋကတွေကိုလည်းပဲအဲ့ဒီခေတ်တုန်းကဓမ္မဝိနည်းလို့ပဲသုံးတယ်ဒါလေးတော့ဒီနားမှာမှတ်သားစေနောက်ပြီးတော့တွေ့နေပါလေရဲ့နဲ့ရှောင်းဖေးမလုပ်ပါနဲ့ဆိုလိုတာကတော့အခုဘုရားရှင်နဲ့တွေ့နေပြီမဲ့ဖို့ရောင်ကြောင်းတရားတွေနဲ့တွေ့နေပြီဘုရားရှင်ရဲ့တရားတွေကိုတည်တည်ချာချာဟောထားပြီးပြီဒါပေမဲ့မဲ့တရားဖို့တရားအကျင့်ကိုကျင့်ပြီးတော့မနေဘူးကျင့်တော့ကျင့်တယ်မယုံမသိရောင်လေးလုပ်ပြီးတော့နေတယ်တရားနဲ့အညီကျင့်ရွက်မနေဘူးတရားကလည်းရှောင်းဖေးကျင့်ပြီးတော့နေတယ်အဲ့ဒီတော့နေတဲ့ပုဂ္ဂိုလ်တွေဟာအယမတော်ဘူးအယမတော်တဲ့ပုဂ္ဂိုလ်တွေ့ရကြိုးမနှက်တဲ့ပုဂ္ဂိုလ်တဲ့အဲ့ဒီပုဂ္ဂိုလ်နောက်ပြီးတော့ယုံညံ့သောချမ်းသာခြင်းအကြောင်းကိုအဲ့ဒီတုတ်တော်မှာပြောထားတယ်သူတော်ဘာအသက်ကိုတတ်ပြီးမှသူတော်ဘာတူတရားသေစီပြီးမှကိုယ်ချမ်းသာအောင်နေတယ်ကိုယ်ဝတ်ဖြိုးအောင်နေတယ်ကိုယ်အားအင်ရှိအောင်နေတယ်ဆိုရင်တဲ့အဲ့ဒီတော့နေခြင်းဒီရှမ်းသာခြင်းတာမကောင်းသောရှမ်းသာခြင်းပဲတဲ့မကောင်းသောယုံညံ့သောရှမ်းသာခြင်းစာထဲမှာကတော့စုံတာဒီလောကမှာရှော့တော့သူလူမိုက်တီတရဝါတို့ကိုတရွတ်မိမိကိုယ်ရှမ်းသာစေ၏ပြည့်ဖြိုးစေ၏ဒီကရှိဥစွာသောရှမ်းသာခံစားခြင်းအကျင့်ဒီအဲဒီမှာအလုံး၄မျိုးပြောထားယုံညံသောချီဥစွာသောရှမ်းသာခံစားခြင်းအကျင့်ဆိုတော့ကတော့သူတို့ဘာအသက်ကိုမှီပြီးတော့မှကိုရှမ်းသာရမယ်အမျိုးအနည်းဆုံးတော့တရဝါ၄-၅ဦးလောက်ပေမှကိုကနေတာထိုင်တာရှိဟုတ်တယ်လေငါးဆိုလေ၄-၅ကောင်တော့ရှိရတာပဲဒီငါး၄-၅ကောင်လောက်ပေဒီကောင်၄-၅ယောက်လောက်ပေမှကိုကပြုံးနဲ့ဒါနေတာထိုင်တာရှိဟိုငါးသေးလေးတွေဆိုတော့ကောင်းလေအများကြီးကျဲဆိုရင်တော့တကောင်ပေါ်ကျက်ဒီမှငါစိတ်ချမ်းသာတာကွာမပြောတော့လေအဲ့ဒီဒိဋ္ဌိကသက်ရောက်နေတာပဲမင်းဒီမှငါချမ်းသာမှဆိုတာလည်းအတူတူပဲအဲ့ဒါဘုန်းတော့ဟိုတခါကြီးတရားပြောတယ်ဆိုတော့ဘုန်းကပြောတာတော့မဟုတ်ဘုန်းရဲ့ကပ်ပြီးတော့ပြောတာစင်ကာပူမှာပဲအဲ့ဒီတခါကြီးကအင်္ဂလိပ်လိုပြောတယ်ဘာပြောလဲဆိုတော့သူတို့ဟာအသက်ကိုမှီပြီးတော့မှသူပြောတဲ့စကားလုံးကတော့တော်တော်ကောင်းတယ်ဘုန်းတော်မှာပြောတတ်တော့သူတို့ဟာအသက်ကိုမှီပြီးတော့မှကိုယ်အသက်မရှင်ခြင်းနဲ့ဆိုလာတခွန်းပြောတယ်သူတို့ဟာအသက်ကိုမှီပြီးတော့မှကိုယ်အသက်ရှင်ရတာမကောင်းဘူးသူကအမြဲတမ်းတက်လို့စားတယ်ဒါလည်းတော်တော်မှတ်သားစေဘုန်းတော်ကသူတို့ဘာ၄-၅ယောက်လောက်သေမှကိုယ်ကနေတာထိုင်တာရှိဆိုတော့ဒါလည်းတိုက်တော့မဟုတ်သေးဘူးပြီးတော့ဘုရားရှင်ခေတ်ကဒါစကားဆက်စားလို့တက်လို့စားသလားတက်လို့စားတယ်လို့ပြောလို့ရတယ်စားတဲ့ထဲမှာတချို့နေရာတွေမှာဘုရားရှင်ရဲ့ဂုဏ်တော်တွေကိုဖွင့်ဆိုထားတာ
ရှင်ဒီသူတော်ဘာအသက်ကိုမစားဘူးအဲ့ဒါတက်ကြီးတွေပြောတဲ့စကားတွေဒီမှာလည်းပါတယ်ညဇောဘုရားကသူတော်ဘာအသက်ကိုလည်းမသားဘူးစားလည်းမစားဘူးဒါပြင်အဲ့ဒါတွေကိုထောက်ထားလို့ဘုရားရှင်ဒီသူတော်ဘာအသက်ကိုစားဟန်မတူဘူးသူတော်ဘာအသက်မသားလို့ပြောတဲ့ပုဂ္ဂိုလ်ကိုကျင့်သားရှင်းပြီးတော့လည်းပဲကပ်ပုံမဟန်ဘူးကပ်ပုံမတူကပ်ပုံမရဘူးပေါ့လေအခုကတော့သီလလေးပေးပြီးတာနဲ့ကျင့်သားနဲ့စဉ်းစားတော့တာပဲဘုန်းဘုန်းတို့ကကံလိုက်စောဘာနာတိဘာတာဆွမ်းကြိတ်ချထားအောင်တခါကြီးသီလယူမယ်ဆွမ်းကြိတ်မှာဘာလို့ကျင့်သားကျင့်တဲ့ကောင်ရှင်းလာတယ်ဗျာအဲဟုတ်ပြီသီလပေးမယ်ဘာနာတိဘာတာပေးတာပေးပြီးတော့ကိုယ်တိုင်မှအရင်စားတယ်ဒါလည်းသိတော့မဟုတ်ဘူးတွေးစီရအများကြီးနောက်တစ်ခုကသူတစ်ပါးဥစ္စာကိုယူပြီးတော့မှကိုချမ်းသာအောင်လုပ်တာကလည်းပဲမဟုတ်သေးဘူးတဲ့သူတစ်ပါးပြည်စည်းပြောင်းမှကိုကနေတာထိုင်တာရှိတာနောက်တစ်ခုကတော့သူတစ်ပါးဘောကိုမဟုတ်မမှန်တဲ့စကားတွေပြောလိုက်တော့မှကိုကနေတာထိုင်တာရှိအဲ့ဒါလူတွေရှိတယ်တော့အဲ့ဒါတော့ဘုန်းဘုန်းတို့တွေ့ဘူးလေအထူးသဖြင့်အဲ့ဒါအမျိုးသမီးတွေပြောနေခင်းအလုံးမလုံးတဲ့အမျိုးသမီးတွေဆိုရင်ဖုံးနေဆက်ပြီးတော့ဟိုဘက်အိမ်ဒီဘက်အိမ်ဖုံးနေဆက်မဟုတ်မဟာအကုန်ပြောရကွယ်တဲ့တရားကွယ်လုံးပြောเสียကုန်ရင်ဘုန်းကြီးကျောင်းကဘုန်းကြီးရောက်လာပြီဆိုရင်အဲ့ဒါ3နိုင်တော့တို့တနားကလေးကပြောလိုက်တာညနေဆောင်ဆိုရင်ဘုန်းကြီးအလက်3နိုင်4နိုင်တော့ဘုန်းကြီးကျောင်းရောက်လာရကွယ်တဲ့တရားကွယ်လုံးကိုကုန်ရင်တော့ဘုန်းကြီးကျောင်းကြောင်းတချို့ကလိုလိုစင်စကားနဲ့တဝိုင်းလှဖို့အတွက်အမျိုးမျိုးမုတ်သားပြောပြီးတော့လုပ်လိုက်တာဒီစကားဝိုင်းမှာရှိတဲ့လူတွေတော့ရည်စရာတစ်ခုဖြစ်သွားမယ်နားထောင်လို့တစ်ခုခုကောင်းသွားမယ်ဒါပေမဲ့ကိုယ်အတွက်လည်းရိုးမရှိသလိုဟိုနားထောင်တဲ့လူတွေလည်းရိုးတော့မရှိဘူးဒါပေမဲ့ကိုယ်ကပြောစရာမရှိတော့လောက်ကျန်ပြီးတော့မျိုးတစ်ခုပြောလိုက်ဒါပြင်အဲ့လိုမဟုတ်မှပြောပြီးတော့မှကိုယ့်ကိုယ်ချမ်းသာအောင်နေလိုက်ခြင်းဒီအဲ့ဒီချမ်းသာမျိုးကယုံညံ့တဲ့ချမ်းသာမျိုးတဲ့ယုံညံ့တဲ့ချမ်းသာမျိုးနောက်တစ်ခုကတော့5ပါးသောကာမဂုဏ်5ပါးသောကာမဂုဏ်ဆိုတာယုတ်ကြည်လို့ကြားမှုနဲ့မအာယုံ5ပါးကာမဂုဏ်တရားကာမဂုဏ်ဆိုတာဘာပြောလဲဆိုတော့မြင်လုံးနဲ့မြင်တာတစ်ပါးနားနဲ့ကြားတာတစ်ပါးနှာခေါင်းနဲ့နှာရှုတာတစ်ပါးရှားနဲ့ရတာသိတာတစ်ပါးခန္ဓာကိုယ်နဲ့တွေးကြည့်တာတစ်ပါးပေါင်းရင်5ပါးဒီမိုးရလေးကအဲ့လိုကောင်းလိုက်တာဆိုရင်လည်းဒါကာမဂုဏ်ပဲဟိုလေးကကြည့်လို့ကောင်းလိုက်တာဆိုရင်လည်းကာမဂုဏ်ပဲနားထောင်လို့ကောင်းလိုက်တာဆိုရင်လည်းကာမဂုဏ်ပဲနှာရှုလို့ကောင်းလိုက်တာရတာစားလို့ကောင်းလိုက်တာဆိုရင်လေကာမဂုဏ်ပဲအဲ့ဒါကိုကာမဂုဏ်5ပါးအဲ့ဒီ5ပါးကိုခံစားပြီးတော့မှရှမ်းသာတာလည်းပဲယုံညံ့သောရှမ်းသာခြင်းတဲ့ရှမ်းသာစစ်မဟုတ်ဘူးမြင်းမြတ်တဲ့ရှမ်းသာမဟုတ်ဘူးတဲ့ဒါဖြင့်စစ်မှန်တဲ့ချမ်းသာခြင်းတွေကဘာရှိမလဲဇန်ချမ်းသာမဲ့ချမ်းသာဘောချမ်းသာပေါ့ဒါလေးရှိအဲ့ဒီတော့လို့ဒီမှာအဲ့ဒါလေးပြောထားနောက်ပြီးတော့ဒီမှာစကားနဲ့ပတ်သက်လို့ဘုရားရှင်ဟောထားတာကစကားပြောတဲ့အခါမှာမြတ်စွာဘုရားရှင်တို့သည်တဲ့ဆုံးရဤသောအတိတ်အနာကပြစ္ဆုတ်ပံတရားတော်၌မြတ်စွာဘုရားသည်အခါအားလျော်စွာဆိုလိမ့်ရှိဘလို့ဆိုတယ်လဲဟောမှန်ဒီကိုသာဆိုလိမ့်ရှိအကျိုးနဲ့စသည်ကိုသာဆိုလိမ့်ရှိအကျိုးတရားမရှိရင်လည်းမပြောတော့တချို့ကအကျိုးမရှိဘူးမကျေနပ်လို့ပြန်ဖုံးဆက်ပြောတယ်ဒါဆိုရင်အကျိုးရှိလို့မဟုတ်တော့သူမကျေနပ်လို့ပြန်ဖြစ်တယ်
ဆိုလေဒါတကုန်းလို့တတိထားစေတခါကမကြည်နဲ့ဦးတဲ့စိတ်တွေကပြောချင်တာမဖြစ်ပါဘူးဒီကောင်ဖုံးဆက်ပြောမှာဖုံးဆက်ပြောလိုက်တယ်ဒါအကျိုးနဲ့စတဲ့စကားမဟုတ်တော့တရားနဲ့စသည်ကိုသာဆိုလို့ရှိအထူးသဖြင့်တရားနဲ့စတဲ့ဟာကိုပဲဆိုပါတယ်ဆုံးမခြင်းနဲ့စသည်ကိုသာဆိုလို့ရှိဒုတိယကတတိပေးလို့ပြောတာမျိုးဆိုရင်ကောင်းတယ်ဒါစကားပြောတဲ့အခါမှာမှန်လေးမှန်ရမယ်အကျိုးလေးရှိရမယ်တရားနဲ့လေးစရမယ်ဆုံးမခြင်းနဲ့လေးစရမယ်ဒီလေးမျိုးတစ်မျိုးမျိုးနဲ့ဆက်စပ်နေမှပြောမဟုတ်ရင်တော့မပြောနဲ့ဘုရားကတော့အဲ့ဒီလိုတစ်ခုခုနဲ့ဆက်စပ်နေမှပြောတယ်ဒါကြောင့်တထာဂတကောင်းသောစကားကိုဆိုတော်မူတတ်သောမြတ်စွာဘုရားဆိုတာလေနောက်ပြီးတော့အရင်ခေတ်ကတိတ်ကြီးတွေဟာရှေ့ကိုဆွေးပြီးတော့နောက်ကိုဆွေးပြီးတော့ပုပ္ပန္တအပရန္တပါဠိတော်ထဲမှာတော့ဒီလိုပြောတယ်ရှေ့ဖို့ကိုဆွေးနောက်ဖို့ကိုဆွေးသူတို့ဆွေးတာဒီဘုံဘုံတို့လိုယန္တန်မှန်တန်ဆွေးတာမဟုတ်ဘူးသူတို့ကဇန်တွေရတော့ကဘာတွေအများကြီးမြင်တယ်သူဘေကလာလဲဆိုတာလဲသိတယ်လို့ဟိုပုဂ္ဂိုလ်ဘေဘဝကလာတယ်ဆိုတာလဲမြင်တယ်သိပြီးရင်ဒီပုဂ္ဂိုလ်ဘယ်နာသွားမယ်ဆိုတာလဲသိရင်အဲ့ဒီလိုသိနေတဲ့အတွက်ကြောင့်ဟောလူဆိုတာသိပြီးရင်မပြောက်ဘူးဟောဘဝမှာဖြစ်တာရှေ့ဖို့ကိုဆွေးနောက်ပြီးသွားတဲ့နောက်ဖို့ကိုလည်းဆွေးပြန်မလာသေးတဲ့နောက်ဖို့ဖြစ်ပြီးသွားတဲ့ရှေ့ဖို့စာအလောကပြီးသွားတာကိုရှေ့မလာသေးတာကိုနောက်ဘဝတည်းအများကြီးမြင်တဲ့အခါကျတော့ယုံနာရဲ့သဘောတဘာဝကိုမသိတော့လူဆိုတာဟိုဘက်ကသိပြီးရင်ဒီမှာဖြစ်တယ်ဒီဘက်ကသိပြီးရင်ဟိုမှာဖြစ်တယ်ဆိုပြီးတော့ဒီလိုပဲယူကြတာသူတို့ရဲ့အယူကဘုရားရှင်ကအဲ့ဒီအယူကနေပေဖို့အတွက်တဲ့တတိပဋ္ဌာန်၄ပါးကိုကျင့်မှအချင်းကြောင့်ပြောရင်တော့ယုံနာနှစ်ပါးခန္ဓာ၅ပါးကိုကျင့်ရင်တော့ဒီယုံနာနှစ်ပါးခန္ဓာ၅ပါးအနိစ္စဒုက္ခအနတ္တကိုမြင်နေဆိုရင်ဟိုဘက်ကခန္ဓာဒီဘက်ခန္ဓာမဟုတ်မှန်းသူသိလာလိမ့်မယ်ယုံဆိုတာစက္ကန့်မလပြည့်နေတယ်နံဆိုတာစက္ကန့်မလပြည့်နေတယ်ဟိုဘက်ကသင်လာတဲ့ယုံနာဒီအခုယုံနာမဟုတ်ဘူးဆိုတာကိုသူတို့သိလာလိမ့်မယ်ဆိုတဲ့သဘောနဲ့တတိပဋ္ဌာန်၄ပါးကိုဟောထားတယ်နောက်မဟာပုရိသလက္ခဏာမဟာပုရိသလက္ခဏာသုံးဆိုတာရှိရဘုရားရှင်ရဲ့ဒီလက္ခဏာတော်တွေကိုဟောထားတဲ့တော့ဒီတုတ်တော်ထဲမှာဘုရားရှင်ကတဲပိုင်ကိုနှံပြတယ်ဒီတုတ်ထဲမှာမဟုတ်ဘူးအဲ့ဒါဟောဖက်မှာတုတ်ရှိတယ်ဘုရားရှင်ကတဲပိုင်နှံပြတယ်ဟောဘုံနာကလည်းဘုရားရှင်လက္ခဏာကိုအကုန်စီစစ်ဖို့လာတော့ကျန်တဲ့လက္ခဏာတွေကိုစီစစ်လို့ရတယ်သင်္ဃဝဋ္ဌတော့အဲ့ဒီမှာစီစစ်လို့မရဘူးဖြစ်နေအဲ့ဒါနဲ့ဘုရားရှင်ကတကုန်းနဲ့ဖန်ဆင်းပြီးတော့အဲ့ဒါပြလိုက်တော့မှဟာဟုတ်တယ်ဘုရားရှင်ရဲ့လက္ခဏာတို့တွေနဲ့အလုံးကိုင်းညီနေလက္ခဏာလာစစ်တဲ့ပုံလားအဲ့ဒီထဲမှာဘုန်းဘုန်းတို့အတွက်ယူစိရာလိုက်နေစိရာယဟန်တော်အစဘုရားသည်ရှေ့မွေးဖွားခဲ့ရာဇာတိရှေ့ဖြစ်ခဲ့ရာဘဝရှေ့နေခဲ့ရာဘုံဌာနတို့၌လူဖြစ်စဉ်အခါကသင်္ဃာတရား၄ပါးတို့ဖြင့်လူအပေါင်းကိုရှိမြောက်ခဲ့၏အိုးအရင်ကဘုရားလုံးဘဝဖြစ်တဲ့နေရာတိုင်းရောက်တဲ့ဖြစ်တဲ့ဘဝတိုင်းဘုရားကဘာလုပ်ခဲ့တယ်လဲဆိုတော့ပေကံစွန့်ကြည်ခြင်းအလုပ်ကိုအမြဲတမ်းလုပ်တယ်။ဘယ်ဘဝရောက်ဘယ်ပါရမီကိုဖြစ်
ဒါနကိုဖြစ်မှပေးတာမဟုတ်သီလဖြစ်တဲ့အချိန်မှာငါစီတော့လာမတောင်းလဲတော့ငါတော့သီလရောက်သွားပြီပါလို့မရှိဘူးသီလဖြည့်တုံးလည်းပဲပေးတာပဲဥပ္ပခါပါရမီဖြည့်တော့လည်းပေးတာပဲဒါဖြင့်ပေးကမ်းခြင်းအမြဲတမ်းရှိတဲ့စကားပြောရင်ရှိခင်တာယာဖွေကောင်းတဲ့စကားကိုအမြဲတမ်းပြောတယ်အကျိုးစီးပွားကိုအမြဲတမ်းကျင့်ဆောင်နေဒီဘဝရဲ့အကျိုးစီးပွားအတွက်အမြဲတမ်းကူညီပေးတယ်မိမိနဲ့ထပ်တူထပ်မြတ်ဆက်ဆံတယ်ဟိုလိုပဲတန်းတူထားပြီးတော့ပြောဆိုတယ်စားတော့တဲ့နေရာပေးတယ်ပေါ့အဲ့ဒီလေးပါးဒီဘုရားရှင်ဘယ်နေရာဘယ်ဌာနဘယ်ဘဝမှာဖြစ်ဖြစ်တဲ့လူအပေါင်းကိုအဲ့ဒီလေးပါးနဲ့ရှိမြင့်ခဲ့တယ်ဒါပြန်တတ်နိုင်သလောက်ပေကံစကားပြောရင်ကျဉ်းကျဉ်းတန်းတန်းမပြောနဲ့သာသာယာယာပြောသူတို့ဘာရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ကလေးရှိပါစေကိုယ်နဲ့ထပ်တူထပ်မြတ်ဆက်ဆံအစင်းနှင်းလို့အစင်းမြင်းလို့မလုံးနဲ့တဲ့ဒါရင်ကြံတဲ့တုတ်တွေကိုတော့ဘုံဘုံတော့မနှက်ပြန်သွားမယ်ဒါပြန်ကိုဘုံဘုံတော့အလုံးဘယ်နှတော့ပြီးသွားတယ်လဲဆိုတော့ခန္ဓာတော့ပေါ့စေတတော့ရှိတဲ့နဲ့ခန္ဓာတော့ပြီးတော့ခန္ဓာတော့ပြီးတော့တယ်ဒါပြန်မနှက်ပြန်ကြံတဲ့တုတ်တွေကိုပြောပြီးတော့ဘုံတော့ဒီကနိကေဆိုတဲ့ဒီနိကေထဲမှာစာအုပ်၃အုပ်ပါတယ်အဲ့ဒီ၃အုပ်လုံးကိုရှုံငုံပြီးတော့ကိုယ်အတွက်တရားမထိုင်ခင်လိုက်နာစေရတရားထိုင်တဲ့အချိန်မှာလိုက်နာစေရသွားရင်လာရင်နဲ့လိုက်နာစေရဘာတွေရှိမလဲလို့ပြန်လေပြီးတော့သုံးသပ်ကြည့်ကြမယ်ဒါပြန်ဒီကနိကေတရားတော်မြတ်ဘောယောဂီသူတော်စင်တို့ဒီလိုက်နာကျင့်သုံးရွယ်တရားဖို့တရားတို့ကိုလွယ်ကူစွာရနိုင်ရောက်နိုင်မြတ်မပြုလွယ်နိုင်ကြသည်ဖြစ်ကြပါစေကုန်တည်းသာဓုသာဓုသာဓုမျှဝေကြရအောင်ရှင်ဘုရားအရှင်တပည့်တော်သည်တပည့်တော်တို့သည်ယခုယနေ့ယခုပြုသမျှပြုသမျှမြတ်ဘာကကိုတပည့်တော်တို့၏မိဘဘိုးဘွားမိဘဘိုးဘွားစေမျိုးတို့အားအမြတ်ပေးဝေပါ၏နာကောင်းနာမြတ်နာကောင်းနာမြတ်တို့အပေါင်းတို့အမြတ်ပေးဝေပါ၏အမြတ်ပေးဝေပါ၏မြတ်ဖြစ်ပါစေဖြစ်ပါစေရှင်ဘုရားကုသိုလ်အမြတ်ယူတော်မူကြပါသောသာဓုသာဓုသာဓုဘုရားအမြတ်ယူတော်မူကြပါကုန်သောသာဓုသာဓုသာဓုဘုရားအမြတ်ယူတော်မူကြပါကုန်သောသာဓုသာဓုအလုံးစုံရှင်သာရဲ့သစ္စာတရားကိုသိမြင်နိုင်ကြပါစေတည်း